မနဲ့အတွဲများတာရွှေမုံရည်တွေရှိမယ်မတ်တမောရှိမယ်ပစောအမစိုက်ဆဲတယ်သူတို့နဲ့နည်းနည်းသွားတယ်လေသူတို့နဲ့အတွဲများတယ်အဲဟုတ်တယ်မတ်တမောနဲ့ဟိုကနဲ့များတယ်ရွှေမုံနဲ့ရွှေမုံကလေတကယ်လေတော်တယ်တလားသူဒီပြုတ်เกมมาซะပြီးတော့3ယောက်ရွေးရိုက်ပြီးတော့အမားတို့နဲ့စိုက်ရိုက်ဖြစ်ကြတယ်ပေါ့เนาะဆိုတော့ရိုက်တဲ့အချိန်မှာဆက်ဆက်ချင်းမာတွေကိုမြန်မာလေးကမဆိုးကွာ ID လောက်တိုင်ပိုင်တော်တယ်เนาะသူနဲ့တစ်ခါဆိုရင်ဆိုသလိုအခုဒီတစ်ခါပြီးသွားတော့နောက်တစ်ခါတွေ့ရင် ID ရတစ်ခါထက်တက်တယ်နောက်တစ်ခါတွေ့ရင် ID ရတစ်ခါထက်တော်လာတယ်တကယ်တော်တယ်တိလားဟိုအရင်တော့တော့လေအမားတို့ကအဲ့ဒီမာလေးကိုဘာညာရှိသေးတယ်ညှိပြီးလောက်ကြသေးတာနောက်ပိုင်းညာ तू ကပြန်ညှိတယ်အမားတို့ဟို तू လှုပ်ချင်တာလေးတော့ तू ပို့တော်တယ်တကယ်လေး item လည်းအရင်ကောင်းတယ်ဟုတ်လှုပ်စေချင်သေးတယ်မလှုပ်ပါလှုပ်လဲလှုပ်နေပါတယ်ညီမလေးလည်းเนาะအခုကဘာဖြစ်ဆိုနည်းနည်းဒီဟိုရုပ်ရှင်အနေထားဗီဒီယိုအနေထားဒီယောဂအနေထားတဲ့ကာလလေးတစ်ခုကနည်းငိမ်သွားတော့အကုန်လုံးငိမ်နေကြလို့ပါတကယ်ရွှေမွေတွေကအရန်တော်တယ်တကယ်တော်တယ် idea မရှိသေးပါဘူးဟိုရိုက်လဲ तू ကအမအားတို့ထအများကြီးငယ်တယ်ကွာအမငယ်တဲ့အချိန်နဲ့လည်းဆိုတော့ तू နဲ့မင်း तू ကအရက်လက်ရှင်နဲ့ကြည့်လို့ကောင်းတယ်ရည်ရမှာရရတာအခုအချိန်မှာရိုက်မယ်ဆို तू ကဒီတိုင်းလေးပဲကိုကသာအိုသွားတာတိတ်အရွယ်ကမညီတော့ဘူးတကယ်အမအကြီးတို့အတော်တို့အဲ့လောက်ဆိုတော့ okay မနဲ့တူပါတယ်ရိုက်ချင်မှာညီမလေးနဲ့ညီမလေးနဲ့ရရတာတကယ်ရိုက်လို့ကောင်းတယ်ညှိလို့လည်းကောင်းတယ်အခုတယောက်နဲ့တယောက်ကအေးယူလဲမျှတယ်ဟိုရှင်မွေဒီရဒီလိုလေးလောက်အောင်ဆိုရင် okay မလောက်ကြမယ်ဖြစ်မောလေအမအေးဒီရလေးဒီလိုလေးလောက်အောင်ဆိုလောက်ကြတယ်ညီးတယ်နှစ်ယောက်ကလေးမိုက်တယ်ရိုက်လို့ကောင်းတယ်ပိုလာလာတယ်အဲ့ဒါတော့ခုကတော့ကျင်းသေးတယ်ပိုတော်တော်လာလာတယ်အရင်ကတော့ကလေးမျက်နာလေးနဲ့ပေါ့နော်အခုကတော့တကယ် lady elegant ဖြစ်သွားရဲ့မျက်နာလေးတကယ်ကိုတကယ် lady အရင်ကအရင်ကတော့ beauty girl လေးပေါ့နော်အခုတကယ်ကြည့်လို့ရကောင်းတယ်ကွာသူတင်တဲ့ပုံလေးလေးတကယ်တည်ငြိမ်ပြီးတကယ်လှတယ်မိုက်တယ်မပြောင်းပါဘူးသူပုံစံတော့ကို့ကားဟောင်းတွေပြန်လာလို့ကြည့်လို့ရှိရင်အော်ရီတာတော့ထိတ်ဆုံးပါပဲ။ဘာလို့ဆိုအရင်တော့ယုံနဲ့အခုယုံနဲ့လုံးဝမတူတော့တာတိလား။ဟိုကလာတော့နည်းနည်းလေးမျက်နာကလေးဖောင်းပြီးကြည့်ကောင်းလာပြီသား။အရင်တော့မျက်နာကလေးဒီလိုပိတ်ညောင်းညောင်းနဲ့မျိုးလုံးတွေကတီးတီးလေးနဲ့ကြက်မပြေတဲ့ယုံနဲ့ကြည့်ပြီးတော့ဟဲ့ကတော့ရှင်းကြည့်ရတော့ဆိုးလိုက်တာလို့အရင်တော့ပုံနဲ့အခုပုံနဲ့တော်တော်ကွာကွာ။ညာအမပြင်လိုက်တယ်လို့ထင်ကြတယ်မျက်နာတချို့တွေကဆိုအမဘာမှမပြင်ကွာဒါပေမဲ့ဟိုလေအတက်ရလာတော့ရုပ်လည်းငြိမ်လာတာလေလူကြီးဖြစ်လာတယ်ကြည်ကောင်းပါ။ဘာပြောအဲ့တော့ကဗီဒီယိုခစ်ကပုံစံလေးကိုပြန်တွေ့ရလေဟိုပျော်တယ်တိလားအဲ့တော့ကလေရရတာလေအခု feeling နဲ့လောကအောင်မတူအဲ့တော့ကဟေးရဟေးရနဲ့ shooting တွေကအရန်များတော့ဟိုဖက်တွေ့တယ်ဟေးဟာစုံရတယ်ဒီဖက်တွေ့လဲဟေးအာနဲ့အော်ရတယ်ဆိုပျော်စရာကြီးအဲ့တော့ကာယံရိုက်များတဲ့အချိန်ကိုပြန်သွားကြတယ်တကယ်ပျော်တယ်အဲ့တော့ကမမှတ်မိဘူးရောတလားဘလောက်ရရလဲဆိုတော့မမှတ်မိဒါပေမဲ့တလားလုံးမှနားရတာဆိုတာထန်ကုန်9ရက်တပတ်ပဲအဲ့လောက်ပဲနားရတယ်အတကုံရရတာနေမကောင်းနေတော့ဆေးတောက်ပြီးတော့လေဒါဖျားကြီးတန်းလန့်နေရိုက်ရတာအဲ့တော့ဆိုလေတကယ်ဟိုမိုက်တယ်ဒီတကားပြီးပြီးနောက်တကားအစနဲ့အမြဲတမ်းရက်ကတိုက်တယ်အဲ့လိုခုံမှုအစင်မပြေတခါလေးကြရင်ဒီကားကိုကန်ထရိုက်ရိုက်နေတန်းလန်းနေအမောက် daily ခေါ်တာရှိတယ်တရက်ထက်နဲ့ daily နှစ်ခုခေါ်တာတော့ပါတော့အဲ့လိုဖြစ်ခဲ့အဲ့ဆိုရင် driver ခွင့်တောင်းနေရလို့ရှိရင်သွားရိုက်တယ်မရရင်သွားပြအဲ့ဒါဆိုရင်ကိုညိုတို့ဘာမှမနေဆိုလဲရိုက်နေတယ်ဆိုလို့ရှိရင်အကိုရေတမီးကဒီလိုဒီလိုလေးရှိတယ်တမီးလွတ်မလားရတယ်သွားရိုက်လွတ်တယ်ဆိုအမောက်ခုတ်တာပဲအဲ့ဒါတစ်ခါရတကယ် daily ကိုနှစ်နေရပြေးရတာ ਈ ပါတရက်ထက်နဲ့အပြောကြောက်နေအဲ့တော့တကယ်ဖင်တချွတ်ချတယ်အဲ့ဒါမှဒီမားလဲရိုက်လို့မပြီးသေးဟုတ်ကလည်းခွန်ခွန်နဲ့ခေါ်နေသွားလည်းသွားချင်နေပြီအဲအဲ့လိုမျိုးလေးအဖြစ်ကြီးရလဲအဲ့တော့စိတ်ညစ်တယ်ဒါပေမဲ့အခုအပြတ်လို့ကျတယ်အလုံးမရှိတော့တဲ့အချိန်မှာတကယ်မိုက်တယ်ပြောဖို့ကောင်းတဲ့အတွက်အဲ့လိုငိုတော့ကိုကျတယ်ငိုတော့ကိုကျတယ်အရင်တလားမှာတကားတော့မရှိတော့တော်တော်ရှားသွားတယ်တကယ်လေးကြရင်ဟိုနှစ်လလောက်မှာတော့တော်တော်ကျဲသွားတယ်တော်တော်ကျဲတယ်တော်တော်ကျဲတယ်ရှိတော့တည်ပြီးတော့ daily လောက်ပဲများသွားတယ်အခု April B ဆိုရင်15နှစ်ရှိပါတယ်အနုပညာတက်တာ16နှစ်ခန့်15နှစ်ရှိပါအနုပညာလမ်းကြောင်းအမဟိုအမြဲတမ်းလည်းပြောမှုပါတယ်အမဟို၄တန်းတဲ့က model လုပ်တယ်အရင်တော့ Unity ဆို Golden Arrow Agency ကနေပြီးတော့ clay model လုပ်တယ် clay model ကနေပြီးတော့ကိုရမ်းမှာ Rackathon ပြိုင်ပွဲမှာ first runner sorry second runner up ရတယ်
Miss Right กระทงพี่ดอกเซนังสามวันพี่เลยพี่ดอกมาโยชินเนี่ยเว้ยโยชินเนี่ยเว้ยนะถ้าว่า animal เนี่ยมันมีเนี่ย second cousin second cousin ตัวคนนั้นอันนี้ถ้าวันนั้นมาเว้ยวิ่งอย่างเราเด้อันนี้ถ้าได้มาเลยนั่นเนี่ยไปจับอันนี้ถอยจ่ายอันนี้โยชินสักใหญ่ก็จ้ามันมีอะไรตั้งหลายเนาะไม่ใช่ดามันลามะอัตเตอร์ดีร้อยสิเลย จะยารูโฟโต้ชูติงโน้ตอะไรรู้อะไรสิเลยอ่ะมารูปาโอเคว่าเลยสระดีฟาสต์เวฟปีดอ่ะเลมันน้าวิโอเคน้าวิโฟโต้ชูติงแล้วก็ยัยรู้อะไรสระมารูเวฟมันจะยังไงไปเนี่ยตามเนี่ยตอนยังไงจะดีเลยโฟโต้ชูติงนี่ไปปีว่าเรามาดีเซกันเวฟเลยจ้ากูน้าอ่ะกูรู้เราดีเราเช็คทาร์เรมันมีเลยสี่เดือนเด็ดดิลงไหนเนี่ยตอนลงไหนเนี่ยหรือว่าตอนไหนนานเองว่าสักการะสามล้านไม่แน่แต่กูเล่าเด็ดเราเว็บเป็นแมนนี่วิวเปลี่ยนลำแต่เองเล่าสั้นลง
တဲ့လူတယောက်ရဲ့ဘယ်လိုပြောမလဲအတက်ကပေါ့ဒါပေါ့နော်ဆောင်းကြမယ်အာသူခေါ်တာအလုပ်လုပ်တာမင်းအမတို့တာမင်းကဘလူးပဲအဲ့လိုပတ်ဆိုင်ရမယ်ဆိုနေမကောင်းနေပြီစေးတာပြီးလုပ်သွားလို့ပြအဲ့လိုအတူတူရတာတော့ဘယ်လိုမမီးအကုန် perfect ပါတာမိန်းမပြီးသားတယ်ပတ်ဆိုင်သူတက်ဆောင်းတက်တယ်အရှင်မပြီးသားတယ်လုံးလုံးလေးတိတိကျကျနဲ့လုပ်တယ်အမအာတိတိကျမရှိလဘောတရေဒါမှဟိုမိန်းမဖះစုမိန်းမဆိုတော့အခုတည်းကစုံနေတော့ပြောနေတော့မနေ့ကဒီမနေ့ကဒီပြောနေတော့ဆိုတော့ယူတော့ယူနေတာပဲအတူပါဘာယူနေလဲတော့ဒီခုတည်းစုခါနေရတော့